Alume Mingalava. Siaro Top Engineering Open Lecture Series Gani, Piana Chuzova, Sianamea, Siadamitava, Sia Dintare Bataya Garo, Mechanics Sao Kide, the Dango Gavi, Pramauzo, Diniel Visilushi, Siaro, the Mechanics to Open Lecture Series Ma, Lone Textbook, Mechanics to Student Book, Towe Duara, Pearson Edexcel, International 11 Shide. Siaro, this Alma Bare, theory in a Posa or Ramao, and the lecture video series ma, Tintabima Pide, CRA videos in a Dichajima solution, 11 exam, common or piece on Mapide, Tagadu Jana Janurole, mechanics Padayane, engineer, Yiji, Diga Foundation, Siarwa, Kama, Yasuda Mapide. A dinner or Siarwa, Diga Nakujime, Pramadakua, bigger at Bagma, Piodolumio, Siarwa, velocity, constant acceleration motion ma, final velocity, initial velocity, distance, I don't waste a set equation go, Tibulu. I know. Dinating anama, Pramao, you live, constant velocity, constant acceleration motion ma, final velocity, initial velocity, the distance we set equation to me, Pilusion Sarwa, exam at the Bogo, Tom up here. I know Dima Mino Sarwa, Pramao, the overview Piam, so yeah. Taro Sarah bigger Paka, bigger Paka, Tige Tinganza, record, Utavio Jaro, the WAP file, the Oga Sarah, YouTube description, Chappy market. Digaro, the Nitromaro, the mineral text for ye, Savannah, Cinema Pare, Sarah, the prior knowledge check. Chapter 1 projectile motion of the the student the equation the true, Sarah, textbook on review. Oh, O level high, PMB quarter up here. No, as chapter 1 projectile motion to one repeated. I may do Madwagama, Sarah Yiji chicken theory, long mushi, Sisira, prior knowledge check on review, the Posare, the name of Drumme, the name of Sarah Nakuba. Ramadakudi, velocity, initial velocity, final velocity, distance is the equation, the term, to the other Kudi, the prior knowledge check on review, the exam posa 1, 2, 3, Sarah, Drama Pit. I know Sarah prior knowledge, check out the point and low at the name of Tamazon UJ, the constant acceleration motion ma, Sarah, distance, final speed, initial speed, such equation with Sarah to total along Jija. No? All right. I know. Shall knowing, shall ing up not dead. Okay, now all right. Sharuma could team a solution. Constant acceleration motion to shall bow to Tomalazo, the final velocity V, initial velocity U, distance S to yes, such a good to Tomabit. No? Erido, allow me talking, constant acceleration, shall lose a jigger, equation to Chotoya. Umaso, Yautu Kudi, and Yabeko, the X. Nyaveko originကနေပြီးတော့သူ constant acceleration motion နဲ့ accelerate ဖြစ်ပြီးတော့ဆရာတို့ကညာဘက်ကိုရွေ့လျားနေရပေါ့အဲဒါဆိုဆရာတို့ initial speed ဒီ u ရှိတယ် anytime t မှာရှိတဲ့ speed ဒီ v ဆိုပါလို့ဟုတ်ပြီနော်အရာဝတ္ထုဒီ accelerate ဖြစ်နေတယ်ဘာကြောင့်လဲ acceleration direction ဒီညာဘက်မှာရှိတယ်ဟုတ်နော် acceleration နဲ့velocity ဒီ direction တူရမယ်အရာဝတ္ထုက accelerate ဖြစ်နေတယ်ဟုတ်ပြီနော်အဲ့တော့ particle motion diagram ကနေဆရာတို့ကကြည့်ပြီးတော့ပြီးခဲ့တဲ့ဘက်ကဆရာတို့ဘာတွေကိုတွက်ထုတ်ထားလဲဆိုလို့ရှိရင်velocity anytime t ဒီ u plus at နဲ့တွက်လို့ရတယ်ဟုတ်နော်အဲ့ဒါကိုဆရာတို့ကကြည့်ပြီးသားဖြစ်တယ်ဒီ equation ဟုတ်ပြီနော်အဲ့တော့အဲ့ဒါပြင်ဆရာတို့ကတစ်ခါတည်းမှာဘာလို့စိတ်ဝင်စားလဲဆိုတော့အရာဝတ္ထုဒီ time t ရောက်နေတဲ့အချိန်မှာသူရှိရဲ့ speed က v ဆိုပါလို့ initial speed က u ပေါ့အဲ့ဒါဆိုဆရာတို့ time t0 နဲ့ time t ကြားမှာရှိတဲ့ average speed ကိုဆရာတို့ကစိတ်ဝင်စားတာဟုတ်နော်ဒါဆို average speed ကိုစိတ်ဝင်စားရင်ဆရာတို့ဘယ်လိုတွက်လဲပေါ့အဲ့ average speed ဆိုရှင်းပါလေဆရာဘာလို့မလဲဆိုရင်အဲ time t မှာရှိတဲ့ speed v နဲ့
initial speed u နဲ့ကိုပေါင်းပြီးရဆရာတို့က2နဲ့စားတာပေါ့နော်အဲ့တော့ final speed နဲ့ initial speed ကိုဒီ2နဲ့စားတာအဲ့ဒါကို average speed v bar လို့ခေါ်တယ်ဟုတ်ပြီနော်အဲ့တော့ constant acceleration motion မှာ any time t မှာရှိရ average speed ကိုရှာခြင်းv ကိုရှာပြီးတော့ v plus u by 2ဆိုပြီးတော့ဆရာတို့က v bar ကိုရှာလို့ရတယ်ဟုတ်ပြီနော်အဲ့တော့အဲ့ဒါပြီးရင်ဆရာတို့ constant acceleration motion ရဆရာတို့ distance ဟိုစောစော velocity တစ်ခုနဲ့တွက်မှာပေါ့ဒါနော်အဲ့ဒါဆိုမင်းတို့ကအခြေခံ theory O level မှာတော့နားလည်ပြီးသားလို့ဆိုရင်တော့ distance ကိုရှာခြင်း distance ဒီ area under velocity time graph ဒါမှ speed time graph ဖြစ်တယ်ပေါ့ရအောင်နော်အဲ့တော့ဒီနေရာမှာအကယ်၍ဒါကိုကျန်းကျန်းမေ့နေရလို့ရှိရင်ဘာကြောင့် area ဒီ sorry distance ဒီ total distance ဒီ area under speed time graph ဖြစ်နေရလဲဆိုတော့ဆရာတို့ဘာနဲ့ကြည့်မလဲဆိုရင် constant speed motion နဲ့ကြည့်အောင်ဟုတ်ပြီနော်ဒါကတော့မင်းတို့နားလည်လွယ်စေခြင်းလို့ပေါ့အဲ့တော့ဆရာတို့ကဘာရှိလဲဆိုရင်ဒီမှာကြည့်လိုက်လို့ရှိရင်constant speed motion တော့ velocity time graph ရှိတယ် any time မှာ velocity ဒီ v ဆိုပြီးတော့ constant ရှိတယ်။ဒါနော်။ဒါဆို constant speed တော့ဆရာတို့ရဲ့ velocity ဒါမှမဟုတ် speed equation ဒီ s over t ပေါ့။ဒါနော်။အဲဆို s is equal to ဆိုရင် vt လို့ရေးလို့ရတယ်။အဲဆို vt ကိုကြည့်လိုက်မယ်ဆိုရင်ပုံမှာ v ဒီအခုဆရာတို့မြင်နေရတဲ့နော် height ပေါ့။ဒါနော် v ကဒီ height ကိုပြောချင်တာဆရာတို့ကဟုတ်ပြီနော်။ t ကတော့ရှင်းပါတယ်။ dt ယူရဲ့အချိန်ဒီ time t ပေါ့။ဟုတ်ပြီနော်။အဲဆိုဆရာတို့က vt ဒီဘာဖြစ်နေရလဲဆိုတော့ဒီအခု height velocity v နဲ့အောက်က base time နဲ့ကြားထဲမှာပိတ်မိနေတဲ့ area လေးဖြစ်တယ်။ rectangle ရဲ့ area လေးဖြစ်တယ်။ဒါနော်။ဆိုတော့ဒီမှာရှိတဲ့ s is equal to vt ဒီဘာကိုတွေ့ရလဲဆိုလို့ရှိရင်ဒီ velocity နဲ့ time graph ဖြစ်တဲ့ဒီ graph ရဲ့ဒီ line ရဲ့အောက်က area ကိုပြောတာဖြစ်တယ်။ဒါနော်။အဲ့ဒီကနေပြီးဆရာတို့ကဘာကိုကောက်ချက်ချလို့ရလဲဆိုရင်ဒီ motion problem တွေမှာtotal distance travel ကိုလိုချင်ရင်ဆရာတို့ကဘာလုပ်လို့ရလဲဆိုတော့ဒီ speed time graph ရဲ့အောက်က area နဲ့တွက်လို့ရတယ်ဟုတ်နော်အဲဆို constant acceleration motion ကိုပြန်သွားရအောင်အဲ constant acceleration motion လဲဆရာထွင်းကောင်းမယ်ပေါ့ဆရာတို့ခုဘာကိုရှာခြင်းလဲဆိုတော့ s is equal to area under vt curve အဲဆိုဒီ speed နဲ့ time graph ရဲ့ဘာကိုရှာမလဲဆိုရင် area ရှာလိုက် s ကိုရပြီပေါ့ဟုတ်တယ်နော်အဲဆိုဆရာတို့ကဒီမှာကြည့်အောင် speed ဒီ time 0မှာ u ရှိတယ်time t မှာ speed ဒီ v ရှိတယ်အဲ u နဲ့ v နဲ့ဒီ constant acceleration ဖြစ်တဲ့အတွက် constant slope နဲ့တက်သွားတယ်အဲဆရာတို့ကဒါကို area another curve ကိုရှာခြင်းရင်ဆရာတို့ဘာလုပ်လို့ရလဲဆိုလို့ရှိရင်ဒီ area ကိုနှစ်ခုခွဲမြင်လို့ရတယ်နော် total distance travel ဒီ area under speed time graph အဲဆိုဒီ slope u နဲ့ v ကြားမှာရှိတဲ့ slope line ရဲ့အောက်က area ဒီဆရာတို့ရှာခြင်းနဲ့total distance နဲ့အတူတူပဲပေါ့ဟုတ်ပြီနော်အဲ့ဒါကိုကြည့်မယ်ဆိုရင်ဆရာတို့သူ့နှစ်ပိုင်းခွဲမြင်လို့ရတယ်ပထမတစ်ခုကဒီ rectangle လေးပေါ့ဟုတ်နော်ဒီ rectangle ရဲ့ area ကိုရှာလိုက်မယ်ပထမတစ်ခုကဒုတိယတစ်ခုကကြတော့ဒီဘက်က triangle ရဲ့ area ကိုရှာလိုက်ဟုတ်ပြီနော်ဒါဆိုရင် rectangle ရဲ့ area ကတော့ဆိုတာ straight forward ဘာလို့သူ့ရဲ့ height ဒီ u base က t ပေါ့ညာနော်အဲဆို rectangle ရဲ့ area ကတော့ဒီတမ်းပြီးတော့ရှာလို့ရတယ်အဲ့တော့ဆရာတို့ရဲ့ s ဒီ rectangle ရဲ့ area ut နဲ့ unit နဲ့ပေါင်းတယ်အဲ့ဒီ triangle ရဲ့ area အဲ့ triangle ရဲ့ area ကြည့်မယ်ဆိုလို့ရှိရင် triangle ရဲ့ heightဒီ dt က v အောက်က u ဒါဆိုဒီနှစ်ခုဒီဘာဖြစ်မလဲဆိုရင်ဆရာတို့က v minus u ပေါ့ဟုတ်နော် v ရဲ့ u ကိုနှုတ်လိုက်ရင်ဒီအမြင့်ကိုရလိမ့်ဟုတ်ပြီနော်အဲဆိုဆရာတို့ရဲ့ triangle ရဲ့ area ဆိုရင် the triangle ဖြစ်တဲ့အတွက် area ဒီ half time base into height ပေါ့နော်half height ကဘယ်လောက်လဲဆိုရင် v minus u base ကဘယ်လောက်လဲဆို t ဟုတ်ပြီနော်အဲ့တော့ yellow triangle နဲ့ yellow color နဲ့ highlight လုပ်ထားတာဒီ half into v minus u t ဆိုပြီးတော့ triangle ရဲ့ area နဲ့တွက်လို့ရတယ်နောက် rectangle နဲ့အစိမ်းနဲ့ဟုတ်နော် green color နဲ့ highlight လုပ်ထားတာဒီ rectangle ရဲ့ area ut အဲ့ area နှစ်ခုပေါင်းလိုက်ရင်ဆရာတို့ဘာရမလဲဆိုရင်ဒီ speed time graph ရဲ့အောက်က total area ကိုရအဲ့ဒါဒီဆရာတို့ရဲ့ total distance traveled ပဲပေါ့ဟုတ်နော်အဲ့ total distance traveled ဒီ ut plus half v minus ut ဖြစ်သွားပြီအဲ့ဒါဆရာတို့ကကျန်တာကတော့ algebra ကိုရှင်းတာပါပဲဟုတ်နော်အဲ့ s is equal to ut plus half ဒီကောင်ဖြတ်လိုက်မယ်ဆိုရင် half vt minus half ut အဲ့ s is equal to ဒီ ut နဲ့ half ut နဲ့ minus half ut နဲ့ဆို plus half ut ပဲရတယ်အဲ့မှာဆရာ half ကိုပြန်မုံထုံးလိုက်ရင် s is equal to half times v plus u times t ဆိုပြီးရဟုတ်နော်ဒါဆိုရင်ဆရာတို့ဒီနေရာမှာ time ကိုဖျောက်ချင်တာပေါ့ရတယ်ဘာလို့လဲဒီ speed နှစ်ခုနဲ့ distance နဲ့ပဲပြချင်တာဖြစ်တယ် time ကိုဖျောက်ချင်တာအဲ time ကိုဖျောက်ချင်ရင်ဆရာတို့က acceleration equation ကနေကြည့်လိုက်လို့ရတယ်ဆရာတို့ရဲ့ acceleration equation တွေအလုံးမှတ်မေးလို့ရှိဦးမယ်ဆိုရင် a equal to ပါလဲဆိုရင် v minus u over t ပေါ့ဒါဆိုအဲ့ဒီကနေကြည့်လိုက်ရင်ဆရာတို့ t ဒီ v minus u by a အဲဆိုဆရာတို့ကဒီ time ရဲ့နေရာမှာ
ဘယ်လိုထည့်လိုက်လို့ရလဲဆိုရင် v minus u by a ကိုထည့်လိုက်လို့ရတယ်အဲဒါဆရာတို့ရဲ့ equation ဒီ s equals half times v plus u times v minus u by a အဲဒါဆရာတို့က v plus u နဲ့ v minus u ဒီအပေါင်းနဲ့အနှုတ်နဲ့ဖြစ်နေတာနှစ်ခုမြောက်တာဖြစ်တဲ့အတွက် v square minus u square ဆိုပြီးရမယ်ဒါမင်းတို့ algebra မှာရှိရဲ့ identity တွေပေါ့ဟုတ်တယ်နော်အဲဒါဆရာတို့ရဲ့ s ဒီ half times v square minus u square divided by a ရတယ် a ဟိုဘက်ပို့လိုက်ရင်နောက် half ကိုလည်းဟိုဘက်သွားရင်မြောက်မယ်ဆိုတော့ 2as ဒီ v square minus u square ဆိုပြီးရတယ်အဲဒါဆရာတို့ရဲ့ final speed v square ကိုလို့ချင်း u square ဒီဟိုဘက်ကိုသွားပြီးတော့ပေါင်းမှာပေါ့အဲ့ဒီကနေဆရာတို့ဗာရမလဲဆရာတို့ရဲ့ final speed ဒီ v square equal to u square plus 2as ဆိုပြီးတော့ဆက်ဆက်ချက်ကိုရအောင်ဟုတ်ပြီနော်အဲ့မှာကြည့်လိုက်ရင်ဆရာတို့ရဲ့ equation ဒီဒီ equation ကိုကြည့်လိုက်ရင်ဆရာဗာရပြီလဲဆိုရင် final speed နှစ်ထပ် equal to initial speed နှစ်ထပ် plus 2as ဆိုပြီးရအဲ့မှာဆရာတို့တခုကောင်းတာက time expression မှာပါတော့ရနော်အဲ့တော့အချိန်မသိလဲပဲ initial speed ကိုသိတယ် acceleration ကိုသိတယ် total distance traveled ကိုသိရဆိုရင် final speed ကိုရှာလို့ရတယ်ဒါမှမဟုတ်လို့ရှိရင် final speed ကိုသိတယ် initial speed ကိုသိတယ် acceleration ကိုသိရဆိုလို့ရှိရင် total distance traveled ကိုဆရာတို့ကရှာလို့ရပြီပေါ့ဟုတ်ပြီနော် alright အဲ့ဒါဆိုဆရာတို့ကခုမဲ့ final speed initial speed နဲ့ total distance ဆက်ဆက်ချက်ကိုဆရာတို့ကequation နဲ့တွက်ထုတ်ခဲ့ပြီးဖြစ်တယ်ဟုတ်ပြီနော်အဲ့တော့ဆရာတို့တစ်ချက်ပြန်ပြီးနှစ်ချုပ်ပြောရရင် v is equal to initial velocity plus a times t average velocity v ပါသည် v plus u by 2ဖြစ်တယ်ရပါနော်အဲ့ဒီကနေဆရာတို့က total distance ကိုရှာခြင်း constant acceleration motion နဲ့ total distance သည်အပေါ်က triangle နဲ့အောက်က rectangle area ဖြစ်တယ်အဲ့နှစ်ခုပေါင်းတာသည် ut plus half vt minus half times v minus u divided by t အဲ့ဒါကိုနောက်ဆုံးရှင်းလိုက်ရင် s is equal to half v plus ut ဖြစ်တယ်အဲ့တော့မင်းတို့ဒီမှာကြည့်ရင် half v plus ut equation ကိုဆရာတို့တခြားကြည့်ရင် half v plus ut ဘာနဲ့တူလဲဆိုလို့ရှိရင် v bar နဲ့တူတယ်အဲ့တော့ s ဒီ average speed နဲ့ time နဲ့မြောက်တာလည်းအတူတူပဲအဲ့ဒါပြီးနောက်ဆုံး equation ကိုရှင်းလိုက်ရင် final speed square သည် initial speed square plus 2as ဆိုပြီးရတယ်အဲ့ဒီ equation ထူးခြားချက်သည် time မသိပေမဲ့ speed နှစ်ခုနဲ့distance ကိုဆက်ဆက်ပေးလို့ရတယ်ရပါနော်အဲ့တော့ဆရာတို့ total distance သိရ acceleration သိရ initial speed သိရ final speed ကိုရှာလို့ရတယ်ဒါမှမဟုတ်ရင် final speed သိရ initial speed သိရဆိုရင် acceleration လည်းသိရဆိုရင် total distance travel ကိုဆရာတို့ကရှာလို့ရတယ်ဒါသည်အခြေခံvelocity နှစ်ခုနဲ့ total distance travels နဲ့ကိုဆက်ဆက်တဲ့ equation ဖြစ်တယ်ဟုတ်ပြီနော်အဲ့ဒါလေးကိုဆရာတို့ကစောစောကဟို textbook မှာပါတဲ့ example လေးနဲ့ရှင်းကြည့်လိုက်ရအောင် okay အဲ့ဆိုရင်ဆရာတို့ဒီမှာပု္ပ္ပစာတွက်လေးတစ်ခုနဲ့ကြည့်လိုက်ရအောင်အဲ့ဒီမှာ problem number 1ကိုကြည့်ရင်ဒါဆရာတို့မင်းတို့ဟောပါနော်ဆရာတို့အဓိကသုံးတယ်စောစောကmechanics 2 student book Pearson Edexcel international ထုတ်တဲ့ textbook ကproblem number 1ကိုဆရာတို့ကကိုင်တာဟုတ်နော်အဲ့ဒီမှာ problem number 1ကိုကြည့်ရင် a small ball is projected vertically upwards from a point P with speed 15 meter per second ဒါဆိုဆရာတို့ကကြည့်လိုက်တာနဲ့သိတယ် vertically upwards ဟိုလွတ်လိုက်တာဖြစ်တဲ့အတွက်သူဒီconstant deceleration motion ဖြစ်တယ် deceleration သည် -9.8 meter per second square ဖြစ်တယ် initial speed သည် 15 meter per second u တန်ဖိုးက15 meter per second ဟုတ်နော် and the ball is modeled as a particle moving freely under gravity အဲ့တော့ဒါ gravity ပဲရှိရပေါ့ air resistance ကိုထည့်မစင်စားအောင်ဆိုတော့ဟုတ်ပြီနော်အဲ့တော့သူရဲ့ဘာမေးလဲဆိုကြည့်အောင် find a the maximum height of the ball အဲ့ဆိုရင်ရောက်ထူသွားနိုင်တဲ့အမြင့်ဆုံး height ကိုမေးတယ်နံပါတ် B the time taken for the ball to return to P ကိုပြန်ရောက်ဖို့ရန်အတွက်ကြာခြင်းကိုမေးတယ်ဟုတ်တယ်နော်အဲ့တော့ဆရာတို့ကပု္ပ္ပစာဖတ်လိုက်တာ ਨੇ ဒါဒီ constant deceleration motion ဖြစ်တာဖြစ်တဲ့အတွက် g တန်ဖိုးဒီ -9.8 လို့သိတယ် initial speed u ဒီ15 meter per second ဆိုတော့တန်းသိတယ်ပြီးရင် maximum height ရောက်ရင်ဆရာတို့ရဲ့ final speed ဒီ0ဘာလို့လဲဆိုတော့အမြင့်ဆုံးရောက်ရင်kinetic energy မရှိတော့ velocity က0အဲ့ဒါပြီးစောစောကဆရာတို့ရှေ့ရကြည့်ခဲ့တဲ့အတိုင်းပဲဒီ time taken the ball to return to P ငကို P point ကိုပြန်ဖြတ်ဖို့ရန်အတွက်ပြုတ်ကျပြီးတဲ့အချိန်မှာ P point ကိုပြန်ဖြတ်ဖို့ရန်အတွက်ကြာခြင်းလိုခြင်းတကယ်တော့နှစ်ဖက်ရှာစရာမလိုတစ်ဖက်ပဲရှာပြီးတော့နှင်းနှမြောက်လိုက်ရင်ရတယ်ဟုတ်တယ်နော် alright အဲ့ဆိုရင်အခုဆရာတို့က solution လေးကိုတစ်ချက်ကြည့်လိုက်အဲ့တော့ဒီမှာကြည့်ရင်ဆရာတို့ကစောစောကပု္ပ္ပစာရဲ့သဘောတရားကို theory ရဲ့သဘောတရားကိုဆရာတို့ကနားလည်ခဲ့တယ်ဆိုရင်ဒါဘာမှခက်ခဲမဟုတ်ပါဘူးဟုတ်တယ်နော်ဒီမှာဆရာတို့အတူကြည့်လိုက်အောင်
အဲ့တော့ဆရာတို့ကရောက်ထုသည်စလွတ်တဲ့အချိန်မှာ initial speed သည်50 meter per second နဲ့ vertically upwards လုပ်လိုက်တယ် maximum height ကိုရောက်သွားရင်သူ့ရဲ့final speed ဒီ0ပါ acceleration သည်acceleration due to gravity ကအောက်မှာဖြစ်တဲ့အတွက် -9.8 ပဲဒါနော်အဲ့တော့ A ကဘာမင်းလဲဆိုတော့သူစလွတ်တဲ့နေရာကနေပြီး maximum height အထိဟိုပါပေါ့ဒီ maximum height ကိုမေးရအောင်ဆရာတို့ဒါ S လို့သတ်မှတ်လဲဆိုပါဆိုဒါနော်အဲ့တော့ page ချက်သည်50 meter per second A ကကြတော့ maximum height ကိုမေးတယ် B ကကြတော့ဒီရောက်ထုသည်ဆရာတို့ဘယ်ကနေစလွတ်လဲဆိုဒီ point P ကနေပြန်လွတ်တာပေါ့ဒါနော်အဲ့ဒါ P ကနေပြီးအပေါ်တက်သွားမယ် maximum height ကနေပြန်ကျလာမယ်နောက်တစ်ခါပြန်ကျပြီး P ကိုဖြတ်တဲ့အချိန်မှာရှိရသူ့ရဲ့ total time ကိုမေးတာပေါ့ဟုတ်တယ်နော်အဲ့ဒါဆရာတို့ရဲ့ solution ကိုကြည့်ရင် acceleration သည်စောစောပြောထားတာ -9.8 meter per second square maximum height မှာ velocity 0ဒါဆိုစောစောမင်းတို့တွက်ခဲ့တဲ့ final speed နဲ့ initial speed နဲ့ acceleration ရဲ့distance travel ရဲ့ဆက်ဆက်တဲ့ equation v square equal to u square plus 2as ထဲမှာဆရာတို့ထည့်လိုက်ရပြီပေါ့အဲ့တော့နော် v ကတန်ဖိုးက0 right u က15 2 times acceleration -9.8 ဘကောင်ကဆရာ distance s ပေါ့အဲ့ဒါဒီဘက်က2 times -9.8 ကိုဆရာတစ်ဖက်ကိုပို့လိုက်ရင်2 times 9.8 times s ပေါ့ negative ကိုဒီဘက်ကိုပို့လိုက်ရင် positive ဖြစ်သွားမယ် equals to 15 square က225ဒါဆိုဆရာတို့ရဲ့ s သည်225 divided by 2 times 9.81ဆိုတော့ဘယ်လောက်ရလဲဆိုတော့11.5 meter ရတယ်ဟုတ်ပြီနော် alright ဒါဆိုရင်ဆရာတို့ကအရာဝတ္ထုတစ်ခုကို freely throw upwards လုပ်လိုက်တယ် initial speed 50 meter per second နဲ့ဆရာတို့ပြစ်လိုက်လို့ရှိရင် air resistance နာမရှိရင်သူ့ရဲ့ maximum height သည်11.5 meter အထိကိုသူတက်နိုင်တယ်ဟုတ်ပြီနော်အဲ့တော့ဒီနေရာမှာဆရာတို့ sense တွေယူမယ်ကဏ္ဍတွေကိုဒီမှာကဏ္ဍသည်11.5 meter sorry initial speed က50 meter per second ဆိုတော့တော်တော်များတယ်ပေါ့နော် speed အနေနဲ့ကြည့်အားကြောင့်မလို့သူကအမြင့်က11 meter တောင်ရောက်တယ်ဒါတော်တော်မြင့်တဲ့အကွာအဝေးတစ်ခုရောက်တယ်ဟုတ်ပြီနော်အဲ့ပြီးနံပါတ် B ကိုကြည့်ရင် total time ကိုမြင် total time ဒီဆရာတို့က theory ကိုနားလည်ရင်တစ်ဖက်က time ကိုပဲတွက်လိုက်ပြီးနှစ်နဲ့မြောက်ပေးလိုက်ရအဲ့ဒါဆရာတို့ကအရင်ဆုံးဒီ position 1ကနေ position 2ကိုသွားတဲ့ time ကိုရှာကြည့်အောင် t1 2ဒီ constant acceleration ဖြစ်တဲ့အတွက်သူ့ရဲ့ formula ဒီ v - u by a နဲ့တွက်လို့ရတယ်အဲ့ဒါ t1 2ဒီ final velocity က0 initial velocity က15 acceleration -9.8 ထည့်ရင်ဆရာတို့က minus နှစ်ခုကျေသွားရင်15 by 9.8ဆိုပြီးတော့ရတယ်။ Now of course ဆရာတို့ရဲ့ total time အရာဝတ္ထုစီပြန်ပြုတ်ကျလာပြီးဒီ point B ကိုပြန်ဖြတ်တဲ့အချိန်ဒီဆို total time နဲ့စအောင်final total time นี่2 times t1 2နဲ့စဖြစ်တယ်ပေါ့နော်။အဲဒါ equals to 2 times 15 by 9.8ဒီဆရာတို့ two significant figures ဖြစ်လာရင် 3.1 second ရတယ်။ဟုတ်ပြီနော်။အဲ့တော့ဒီ example လေးကနေမင်းတို့ဘာတွေ့လဲဆိုတော့အရာဝတ္ထုတစ်ခုကိုinitial speed တစ်ခုနဲ့ကဘာမြေရဲ့ဆွဲငင်းအောင်ဆန့်ကျင်ပြီးတော့ vertically upwards လွတ်လိုက်လို့ရှိရင် air resistance မရှိရင်maximum height ကြောင့် final speed 0ဖြစ်ပြီးတော့ initial speed တည်တယ် final speed 0တည်ရဆို maximum height ကိုရှာလို့ရတယ်အဲဒီအရာဝတ္ထုရဲ့ဒီဘက်တစ်ချမ်း freely upwards motion တော့ time ရှာလို့ရတယ်ဟိုဘက်တစ်ချမ်း time ကိုရှာလို့ရတယ် and of course ဒီအောက်ဘက်ကိုဆရာတို့ကရှာလို့ရတယ်ဘာလို့လဲဒီအရာဝတ္ထုပြုတ်ကျတဲ့အချိန်မှာ theory ကတည်ပြီးသား position 1ကိုပြန်ဖြတ်တဲ့အချိန်မှာ15 meter per second အောက်ကိုရောက်ပြီဆိုလို့ရှိရင်ဆရာတို့သူ့ရဲ့ speed တော့မသိဘူးတကယ်လို့ initial height ကိုသိရင်တွက်လို့ရတယ်ဒီမှာတော့ဆရာတို့ကပုတ်စာမမေးတဲ့အတွက်မတွက်တော့ပေါ့ဟုတ်ပြီနော် okay အဲ့တော့တွက်ပုတ်စာလေးရောက်ဒါလေးပဲဒီတစ်ပတ်ဆရာတို့ video lecture ကတော့ဒီမှာပဲနားလိုက်မယ်ပေါ့နော်အဲ့နောက်ထပ် video လေးမှာတွေ့မယ်အားလုံးစာပြန်ကြည့်ကြမယ်နောက်ထပ် video လေးမှာဆရာတို့ကဘာလုပ်မလဲဆိုလို့ရှိရင်ဒီကောင်ကိုတကယ်လက်တွေ့ motion တစ်ခုနဲ့တရုပ်ပြမှာဖြစ်တဲ့အတွက်ဆရာတို့ရဲ့ channel ကို subscribe လုပ်ထားဖို့ဖိတ်ခေါ်ပါတယ်အားလုံး bye bye